ရိုက်တာစတင်းတောက်တွေရဲ့တရားလိုပြတက်သေးထွက်ဆိုခဲ့တဲ့အချက်တွေဟာဖမ်းဆီးမှုပုံစံနဲ့လွဲမှားနေပြီးကိုပိုင်ရဲမှတ်တမ်းတွေကိုမီးရှို့ဖျက်ဆီးခဲ့တာစစ်ဆေးတွေ့ရှိခဲ့ရတယ်လို့သတင်းတောက်တွေရဲ့ရှင်းလင်းကပြောပါတယ်။လင်းဆက်အောင်သတင်းပေးပို့ထားတာပါရှင်။မနက်ငယ်အစိုးရလျှို့ဝှက်ချက်များအုပ်ပရိနဲ့တရားစွဲဆိုခံထားရတဲ့ရိုက်တာသတင်းတောက်တွေကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာဖေဖော်ဝါရီလ6ရက်နေ့ကလေးချိန်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ထောက်ကျန်ရဲစခန်းကတရားလိုပြတက်တည်ဖြစ်သူဒူရဲကိုတင်ထွေးဦးကိုစစ်ဆေးခဲ့တာဖြစ်ပြီးသူ့ရဲ့ထွက်ဆိုချက်တွေကဖမ်းဆီးမှုပုံစံတွေနဲ့လွဲမှားနေပြီးရဲမှတ်တမ်းတွေကိုလည်းမီးစို့ဖျက်ဆီးခဲ့တာကိုစစ်ဆေးတွေ့ရှိခဲ့ရတယ်လို့အမှုစစ်ရှင်းနေဦးသန်းစောအောင်ကပြောပါတယ်။အဲ့မှာအရေးကြီးတဲ့အချက်နှစ်ချက်တော့တွေ့တာကပါလဲဆိုတော့နံပါတ်1တစ်ချက်ဒီလင်းတော့ဒီဖမ်းမီးခြင်းသူ့ရဲ့ရဲမှတ်တမ်းမှာဘာတွေလို့ဖြစ်တယ်ဆိုတော့မှတ်တမ်းစာရွက်ကိုကိုယ်မိရှုလိုက်တယ်။ဒါဒီကတစ်ချက်ပါ။နောက်တစ်ချက်ကဘာလဲဆိုတော့ဒီရုံးမှာသူတက်တယ်လားမထွက်ခင်ပြောဆိုရမယ့်အကြောင်းအရာတွေကိုဟိုဘယ်ကယူကြည့်ပြီးတော့တောက်လျှောက်ပြောသွားတယ်။ဆိုတော့အဲ့ဒီအကြောင်းအရာတွေကလည်းမနေ့ညသုံးဖို့ဒီနေ့မနေ့မှရေးဘူးလာတဲ့အကြောင်းအရာတွေဖြစ်တယ်။အဲ့တော့ဒီလိုတစ်ယောက်ကဒီလိုပြောပါဒီလိုဆက်ပါဆိုပြီးတော့ပြောဆိုလို့ဒီတရားရုံးမှာလာပြီးတော့ထွက်ရတဲ့ပုံစံမျိုးဖြစ်တယ်။တကယ်ပြစ်စကမှာတော့ဒီတရင်တောက်တွေကိုဖမ်းပြီးတဲ့ကိုယ်ကနေဒီဆက်စုပ်ရတဲ့ပုံစံမျိုးကိုလည်းမလို့ရှိတရားရုံးထဲမှာတရားလိုပြတက်တည်ဖြစ်စစ်စစ်ခံခဲ့ရတဲ့သူဟာရိုက်တာသတင်းတော်နှစ်ယောက်ကိုဖမ်းဆီးခဲ့တဲ့အချိန်ကပါဝင်ခဲ့တဲ့ထောက်ကျန်ရဲစခန်းကဒူရဲကိုတင်ထွေးဦးဖြစ်ပါတယ်။သူဟာသူ့ရဲ့သဘောဆန္ဒအရရဲမှတ်တမ်းတွေကိုဖျက်ဆီးခဲ့တာဖြစ်တယ်လို့ထွက်ဆိုခဲ့ပေမဲ့နောက်ွယ်ကညွှန်ကြားသူရှိနိုင်တယ်လို့လည်းစင်တွေကပြောပါတယ်။ဒီရှုဖျက်ဆီးခဲ့တယ်လို့ကိုယ်တိုင်ထုတ်ဆိုတယ်ဒါမှမဟုတ်ဘာတုံးရှုခဲ့တယ်လဲဆိုတော့ဒါတော့ပါပဲ။နောက်မှာတရားဥပဒေကြားလို့ဥပဒေကြီးကတော့ဒါဆိုရဲမှာမဟုတ်ဘူးဆိုတော့တရားဥပဒေအတွက်ရည်ကြီးတဲ့ပတ်တမ်းဒီအမှုမှာတရားလိုပါဝင်လိုပြတက်တဲ့25ရောက်ထဲက3ရောက်မြောက်ကိုအမှုစစ်ဆေးခဲ့တာဖြစ်ပြီးအဲ့ဒီလိုပြတက်တဲ့ဟာဒါရယီစာအုပ်ထဲမှာမှတ်လာတဲ့အတိုင်းပဲဤဒီမရွေထွက်ဆိုသွားတာကိုတွေ့ရတယ်လို့ရှင်းတွေကပြောပါတယ်။နောက်တစ်ပတ်ရုံးချင်းကိုတော့ဖေဖော်ဝါရီလ14ရက်နေ့ကိုချိန်ဆလိုက်ပါတယ်ခင်ဗျာ။ကျွန်တော်ကလင်းဆက်အောင်ပါ